အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့မနေ့ညကကစားခဲ့တဲ့ Champions League ပွဲစဉ်တွေမှာ Manchester United က RB Leipzig ကို5ဂိုးပြတ်နေနိုင်ခဲ့တယ်အဲ့ပွဲမှာအဓိကတိုက်စစ်မှုMarcus Rashford ကလူစားဝင်ပြီးတော့3ဂိုးသွင်းခဲ့တယ်63မိနစ်မှာလူစားဝင်လာခဲ့ပြီးသူ16မိနစ်အတွင်းမှာပဲသူ3ဂိုးရခဲ့တယ်ဒါဟာသူ့အတွက်ဒီနေ့ရာသီပြိုင်ပွဲရဲ့6ပွဲမှာ9ဂိုးသွင်းပြီးတော့2ဂိုးဖန်တီးပေးထားတယ်ချန်ပီယံလိမှာလည်း3ဂိုးသွင်းပြီး top goal scorer ဒါအပြင် United ကစားသမားတွေထဲမှာနောက်ထပ်စံချိန်တစ်ခုရခဲ့အဲ့ဒါကဘာလဲဆိုတော့1999ခုနှစ် Nottingham Forest ကို8ဂိုးကိုတဲ့နိုင်ငံပွဲမှာလူစားဝင်လာပြီး hat-trick သွင်းတဲ့ Social နောက်ပိုင်း Marcus Rashford ဟာဒုတိယမြောက်ကစားမဖြစ်မှတ်တမ်းဝင်တာပါအုပ်စုထဲမှာစိတ်ဝင်စားစရာကောင်းတဲ့ထဲက Barcelona အသင်းက Juventus ကို2ဂိုးပြတ်နိုင်လိုက်တဲ့ခြေစွမ်းကရော performance နဲ့တော်တော်လေးကောင်းပါတယ်အဲ့ပွဲမှာအနိုင်ဂိုးတကူသွင်းခဲ့တဲ့ Messi ဟာသူကိုယ်တိုင်တကူသွင်းပြီးတော့တကူဖန်တီးပေးခဲ့တယ်ဒါဟာသူ့အတွက်တော့ Champions League ပြိုင်ပွဲမှာသူအုပ်စုအဆင့်မှာပွဲ84ပွဲမှာသွင်းကို80မြောက်သွင်းခဲ့တာပါဒါအုပ်စုအဆင့်ပွဲစဉ်တွေမှာပေါ့ပြိုင်ပွဲတစ်လျှောက်လုံးမှာဆိုရင်118ဂိုးမြောက်သွင်းနိုင်ခဲ့တာပါမက်ဆီအတွက်တော့နောက်ထပ်မှတ်တမ်းကောင်းတစ်ခုဖြစ်သလိုဂိုးဖန်တီးမှုလည်းလုပ်နိုင်ခဲ့တယ်ဘာဆိုနာအသင်းကလည်းတူရင်းမြေမှာ6ကြိမ်မြောက်အနိုင်ရဖို့ကြိုးပမ်းမှုကပထမဆုံးကြိမ်နိုင်ခဲ့တာပါဒီပွဲမှာ Juventus အနေနဲ့ရှုံးပွဲတွေ့ခဲ့တာကသူတို့အိမ်ခွင်းမှာ Champions League အုပ်စု25ပွဲတည်းမှာဒုတိယမြောက်ရှုံးခဲ့တယ်2018ခုနှစ်တုန်းက Manchester United ကိုသူတို့ရှုံးခဲ့တဲ့နောက်ပိုင်းဒါဒုတိယအကြိမ်ပါအဲ့ပွဲမှာထူးထူးခြားခြား Juventus ကတိုက်စစ်မှု Everton Morata တယောက်3ဂိုးသွင်းနိုင်ခဲ့တယ်ဒါပေမဲ့3ဂိုးစလုံးကိုလူကျုံဘောဖြစ်တတ်မှတ်ခံရတယ်ဒီနေရာမှာ Morata အနေနဲ့ပွဲချိန်15မိနစ်မှာမိနစ်30မှာဒုတိယပိုင်း55မိနစ်မှာ3ဂိုးသွင်းခဲ့တာပါကန်ဆိုးစွာနဲ့3ဂိုးစလုံးလူကျုံဘောသွင်းခံရတယ်ဆိုတော့ Morata အနေနဲ့ Champions League ပြိုင်ပွဲမှာပြီးခဲ့တဲ့ကစကြည့်ရင်လူကျုံဘောအနေနဲ့73ကြိမ်ထိဖြစ်တယ်ဒါဟာလက်ရှိ Chelsea ကိုရောက်နေတဲ့တိုက်စစ်မှု Timo Werner နဲ့အတူပဲဖြစ်တာပါ Juventus အတွက်လည်းဒီ Champions League ပြိုင်ပွဲမှာဂိုးပေါက်ကန်သွင်းမတည့်ဘဲနဲ့ပထမဆုံးကြိမ်အဆုံးသတ်ခဲ့တယ်2003နောက်ပိုင်းမှာသူတို့အနေနဲ့ Champions League မှာပထမဆုံးကြိမ်မှာဆိုတော့ Andre Pirlo အနေနဲ့ဒီထက်ပိုပြီးတော့ပြင်ဆင်မှုတွေအများကြီးလုပ်ရအောင်မဲ့အနေထားပါနောက်ကတော့ Champions League ပြိုင်ပွဲရဲ့ဒုတိယနေ့မှာထူးထူးခြားခြားပယ်နယ်တီ9လုံးပေးရတယ်အဖွင့်ပွဲဖြစ်တဲ့ Chelsea က Russia အသင်းကိုနိုင်ခဲ့တဲ့ပွဲမှာပယ်နယ်တီ2ဂိုးအပါအဝင် Barcelona Manchester United Borussia Dortmund Dinamo Kiev နဲ့ Club Brugge အသင်းတွေကလည်းရခဲ့လို့စုစုပေါင်း Champions League မှာတညာထဲမှာ9ကြိမ်ပယ်နယ်တီရတယ်2014ခုနှစ်မှာ9ကြိမ်နောက်ပိုင်းမှာဒါဟာ Champions League သမိုင်းတစ်လျှောက်မှာဒုတိယအများဆုံးပယ်နယ်တီရတဲ့နေ့ပဲဖြစ်ပါတယ်နောက် Chelsea ကဂိုးပြတ်နိုင်တဲ့အပွဲပြီးမှာနီးပြလမ်းပတ်ဖြစ်သူကိုယ်တိုင်ကသူ့အသင်းရဲ့ကစားသမားတွေရဲ့ performance ကိုကြည်နဲ့နေကြောင်းပြောခဲ့တယ်။သူပြင်တိုက်စစ်ပိုင်းက Hakansi ရဲ့ Pulisic ဒီ Timo Werner နဲ့ Hudson Odoi တို့ကိုသွင်းနိုင်ခဲ့တဲ့ပေါ်ကြည်နဲ့နေတာပါ။ဒါအပြင်ခံစစ်ပိုင်းမှာ Chelsea ကပြန်ပြီးတွဲကစားတဲ့ Zuma နဲ့ Rudiger ရဲ့အတွဲကိုလည်းအားရကြည်နဲ့ခဲ့ပြီးတော့သူတို့နှစ်ယောက်ကိုလည်းအများကြီး credit ပေးခဲ့တယ်လို့ဆိုပါတယ်။အင်္ဂလန်မှာ Premier League အပါအဝင်ပြည်တွင်း League ပြိုင်ပွဲတွေမှာပေးသက်တွေပါဝင်ဖို့စပြီးတော့ကြိုးပမ်းနေတယ်။ဒီချိန်ထဲမှာပဲအခု Manchester Club တွေဖြစ်ကြတဲ့ City ရော United တို့ကစပြီးတော့ပေးသက်တွေပါဝင်ဖို့ကျူးပန်းနေတဲ့အချိန် United ဆိုရင်သူတို့ရဲ့ Old Trafford ကွင်းပေးသက်9000ကျော်8000နီးပါးကနေ23500အထိ social distance ပုံစံနဲ့ကြည့်လို့ရမယ်ပုံစံကိုစပြီးတော့ပြင်ဆင်နေပြီးသူတို့ဘက်ကအစိုးရရဲ့ guideline တွေတိုင်းပြင်ဆင်ပြီးသွားပြီလို့ပြောထားတယ်ဒီလိုမျိုးပုံစံမျိုးကိုအစိုးရချပေးထားတဲ့ guideline တိုင်းသူတို့လုပ်တာ2လတိတိအချိန်ယူခဲ့ရပြီးတော့ Old Trafford ကွင်းမှာ social distance ပုံစံနဲ့23500အထိကြည့်လို့ခွင့်ရမှာပါတကယ်လို့များအစိုးရသာခွင့်ပြုခဲ့ရင်သူတို့အသင်းမှာပြီးသက်ကြည့်ခွင့်ရမယ်လို့ဆိုခဲ့တာပါ Manchester United အသင်းရဲ့နောက်ခံလူကစားမဖြစ်တဲ့ Alex Telles က Old Trafford ကဟိုတနေ့ကကစားခဲ့တဲ့ RB Leipzig နဲ့ပွဲကိုလွဲချော်ခဲ့တယ်အဓိကသူလွဲချော်သွားတာကသူ့မှာကိုဗစ်ရောဂါ positive ဖြစ်တဲ့အတွက်ဒီပွဲကိုလွဲချော်တယ်လို့ဆိုထားတယ် United အသင်းကတော့ Club အသင်းကကစားမတွေထဲမှာဘယ်သူတွေထပ်ဖြစ်မလဲဆိုတာကိုစုံစမ်းစစ်ဆေးမှုတွေပြုလုပ်ဖို့ရှိတယ်ဒါပေမဲ့လက်တလုံးနေထားရ Brazil နောက်ခံကစားမကတော့ COVID positive တက်ဖြစ်တဲ့အတွက်ကြောင့်သူဟာလာမယ့်ပွဲစဉ်တွေကိုလွဲချော်မှာဖြစ်တယ်လို့10ရက် isolateတီးကြနေထိုင်ရမယ်ဂျာမန်ဘွန်ဒစ်လီဂါမှာပြည်သက်တွေကြီးခွင့်ရထားတယ်ဒါပေမဲ့ကန်အားလျော်စွာပဲဂျာမနီမှာနေ့စဉ်ရက်ဆက် case တွေအများကြီးတက်နေတဲ့အချိန်မှာနိုဝင်ဘာ2ရက်နေ့ကစပြီးတော့ဂျာမန်ဘွန်ဒစ်လီဂါပွဲတွေမှာပြည်သက်တွေပါဝင်ခွင့်ကိုစပြီးပိတ်လိုက်ပြီဘရာဇီးတိုက်စစ်မှုနေမှာကပဲရစ်စိတ်ဂျမ်မိန်ကအစ္စတန်ဘူကိုနိုင်ခဲ့တဲ့ပွဲမှာဒဏ်ရာရသွားတယ်ဆိုတော့ PSG ဘက်ကနေမှာကျွတ်သားဒဏ်ရာဒါမှမဟုတ်ရှင်တကောက်ကျိုးဒဏ်ရာရလောက်တယ်ဆိုပြီးသူ suspect ဖြစ်နေတယ်26မိနစ်မှာပဲနေမှာဒဏ်ရာရသွားလို့လူစားလဲခဲ့ရတာဒါပေမဲ့အဲ့ပွဲမှာတော့ပဲရစ်စိတ်ဂျမ်မိန်နိုင်ခဲ့တယ်ဒီယောဥပမခါနိုကလက်ရှိဥရောပထိပ်တန်းကလပ်တွေစောင့်ကြည့်နေရတဲ့ကစားမှာပါဟိုတနေ့က Manchester United နဲ့ Leipzig တို့ကန်တဲ့ပွဲမှာ
သူ့ကို United အသင်းကတောင်ရှိတွေကလည်းတေချာစောင့်ကြည့်ခဲ့တယ်ဒါအပြင် weekend မှာကစားခဲ့တဲ့ New England နဲ့ပွဲမှာလည်း United ကစောင့်ကြည့်ခဲ့တယ်လို့ဆိုတယ်ဒါအပြင် Man City ဘက်ကရောတစ်ဖက်က Liverpool အသင်းတာဝန်ရှိသူတွေကလည်းဒေယောဥပမာခါနိုရဲ့ခြေစွမ်းကိုစောင့်ကြည့်ပြီးတော့ခေါ်ယူနိုင်ဖို့ကြိုးပမ်းမှုတွေပြုလုပ်နေတဲ့ဆိုထားတယ်ဗျ Premier League Club Arsenal အသင်းမှာကစားမအသင်းဖြစ်တဲ့ Willian ကနီးပြ Mikel Arteta ရဲ့နီးဗျူဟာတွေကိုသူစိတ်ပြက်နေတယ်အဓိကစိတ်ပြက်တယ်ဆိုတာကသူက Arteta ရဲ့နီးဗျူဟာတဲ့သူ့ကိုကစားကိုင်းတဲ့ position နဲ့အရန်များလို့သူက Chelsea မှာရင်တော့ကဘေးညာတောက်မှနှစ်ဖက်ပဲကစားရတယ်အခု Arsenal ကိုရောက်တဲ့မှာသူ့အနေနဲ့အလေကိုဝင်ကစားလိုက်နံပါတ်10ကစားလိုက် wing ကစားလိုက် position မငြိမ်တဲ့အတွက်ကြောင့်သူကိုယ်တိုင်စိတ်ပြက်နေတာပါ Arteta ရဲ့နီးဗျူဟာကိုသူဝေဖန်တာတော့မဟုတ်ဘူးဒါပေမဲ့သူ့အနေနဲ့ပုံမှန်တီတီတက်တက်တနေရာတဲ့ကစားခြင်းတဲ့အချိန်မှာ Arsenal အသင်းရဲ့နီးပြကိုယ်တိုင်ကနံပါတ်10 rule ဖြစ်ထားလိုက်ဘေးညာထားလိုက်ပုံစံဖြစ်တော့ပြောင်းထားနေတာပါ Arsenal အသင်းရဲ့နောက်ခံလူ David Luiz ကဟိုတနေ့က Leicester နဲ့ပွဲမှာကြွက်သားဒဏ်ရာရသွားလို့အခုရဲသပတ်အနည်းငယ်နားရမယ်ဒါကြောင့် Arsenal ကအခု Europa League ပွဲစဉ်ကိုလည်းလွဲချော်ပြီးဒါအပြင် Manchester United နဲ့ကံမဲ့ Old Trafford ကပွဲကိုလည်းလွဲချော်မယ်ဆိုတော့ club အသင်းအနေနဲ့လူငယ်ကစားမလေး William Saliba ကိုပြန်သုံးနိုင်ပွဲရှိလို့ဒီကစားမလေးကိုပြန်ခေါ်ပွဲရှိတယ်ဆိုပြီးသတင်းတွေမှာတော့ဖော်ပြထားပါတယ်နောက်တစ်ခုကတော့အခု Liverpool အသင်းကခံစစ်ပြဿနာတွေကြုံနေတဲ့အချိန်ဘိုင်မြူနစ်အသင်းရဲ့နောက်ခံလူဒါဗစ်အာလာဘာကိုခေါ်ဖို့လုပ်နေတယ်အာလာဘာကိုယ်တိုင်ကစာချုပ်တစ်ကိုညှင်းဆန်ထားသလိုဘိုင်မြူနစ်နဲ့အဆင်မပြေဖြစ်သွားတဲ့အတွက်ဘိုင်မြူနစ်ရှိကနေသူတို့ကဇန်နဝါရီကာလမှာပဲခေါ်ခြင်းနဲ့ဘိုင်ယန်ကတော့သူတို့ရဲ့ကစားမကိုစာချုပ်တစ်ချုပ်ဆိုနိုင်ဖို့ကြိုးပမ်းပေမဲ့လောက်ခလာစာတန်း30ထိတောင်းဆိုထားတဲ့အတွက်ကြောင့်စာချုပ်တစ်ချုပ်ဆိုမှုကိုအဆုံးသတ်ပြီးတော့အလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်ခွာခွင့်ပေးပွဲရှိတယ်။ဒီချိန်ထဲမှာပဲလီဗာပူးအသင်းရဲ့ကစားမဟောင်းတယောက်ဖြစ်တဲ့ Steve Nico ကဘာပြောလဲဆိုတော့ကလပ်အသင်းအနေနဲ့နောက်ခံလူပြဿနာအနေနဲ့ရှင်းကျင်နေဆိုရင်တော့ဈေးကြီးနေတဲ့ကစားမတွေထက်မမာတူဆာခိုဆိုတာ Crystal Palace ကိုရောက်နေတဲ့သူရဲ့နောက်ဇင်းနစ်ကိုပြောင်းသွားတဲ့ Dejan Lovren တို့နှစ်ဦးကိုပြန်ခေါ်သင့်နေဆိုပြီးတော့သူကတိုက်တွန်းထားတယ်။ဒါပေမဲ့လီဗာပူးအနေနဲ့အဲ့ပုံစံတော့လုံးမှာမဟုတ်ဘူး။ကစားမအသစ်ကိုပဲခေါ်သွားဖို့ရှိတာပါ။တခါ Tottenham Hotspur အသင်းမှာခြေစွမ်းပြနေပြီး Premier League မှာ၈ဂိုးထိသွင်းထားတဲ့တောင်ကိုရီးယားတိုက်စစ်မှုစွန်ရောက်မင်းကစပါးနဲ့စာချုပ်တိချုပ်ဆိုဖို့လုပ်နေတယ်တပတ်လောက်က2သိန်းဆိုပြီးတချို့ report တွေမှာဖော်ပြထားတယ်ဒါပေမဲ့အခုစွန်ကနီးပြဂျူစီမိုညိုရဲ့ agent ဖြစ်သူနဲ့ agent ပြောင်းလိုက်တယ်ပြောချင်တာကသူ့အနေနဲ့ဒီတက်ပိုလောက်ခလာစာရဖို့အပူခံစားခွင့်တွေပါရဖို့သူ agent company ကိုပြောင်းလိုက်တယ်ဆိုတော့စွန်ကို Tottenham Hotspur က9နှစ်စာချုပ်တပတ်လောက်ကပေါင်2သိန်းထိတိုးပေးဖို့လုပ်နေတယ်စာချုပ်အဟောင်းကတပတ်ကိုပေါင်3သိန်း1000ပေါ့ဗျာစာချုပ်တက်တန်းက2023မှာကုန်ဆုံးမှာပါနောက်တစ်ခုက Manchester City ရဲ့ကစားမတွေဖြစ်ကြတဲ့ဒီ Kevin De Bruyne တို့ Ilkay Gundogan တို့တစ်ဖက်က Raheem Sterling တို့ကစားမတွေအားလုံးကဒီနေ့ရာသီမှာသူတို့ရဲ့အဓိက target ဟာ Champion League ဖြစ်တယ်လို့ပြောထားတယ်ဒါပေမဲ့ Pep Guardiola ကတော့ပြီးခဲ့တဲ့နှစ်တွေကလိုမျိုးစူဖလားတွေအားလုံးကို target ထားတာတဲ့ Premier League နဲ့ Champion League ဖလားကိုသူတို့အနေနဲ့အဓိကပြစ်မှတ်ထားသွားမယ်လို့ဆိုထားပါတယ်။ဒါက Manchester City နဲ့ Aston Villa ရဲ့နောက်ခံလူဟောင်းဖြစ်တဲ့ Mika Richards ကဘာပြောလဲဆိုတော့ City တွေနဲ့Sergio Aguero ရော Gabriel Jesus တို့ဒဏ်ရာရနေတဲ့အချိန်အသင်းလက်မှတ်ဖြစ်နေတဲ့ Daniel Sturridge ကိုခေါ်သင့်တယ်ဆိုပြီးသူကတိုက်တွန်းထားတယ်။တူဂီကလပ်ကနေအလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်ခွာလာပြီးကလေးကအသင်းလက်မှတ်ဖြစ်နေတဲ့သူကို City ကပြန်ခေါ်သင့်တယ်ပေါ့ဗျာ။ဒီကစားမကို300တိလောက် City မှာရှိခဲ့တယ်။ပြီးတော့မှ Liverpool တို့ Chelsea တို့ကိုပြောင်းသွားတာ။ Daniel Sturridge ကတကယ်တော့ Premier League မှာတကယ်ကိုအရေးချင်းရှိတဲ့ကစားမဖြစ်ပြီးတော့256ပွဲမှာ92ဂိုးထိသွင်းထားခဲ့တဲ့သူ။ဆိုတော့သူ့ကိုပြန်ခေါ်သင့်တယ်ဆိုပြီးပြောထားပါတယ်။နောက် Premier League Club Burnley အသင်းကလည်းဒီပိုင်ရှင်သစ်တွေကစပြီးဝယ်ယူဖို့လုပ်နေတယ်လက်ရှိနေထားရ Egypt Businessman တွေကဘန်လီကိုပေါင်တန်းနေရာထိသုံးပြီးတော့ထိပ်တန်းအဆင့်ရှိတဲ့အသင်းတစ်သင်းဖြစ်တည်ဆောက်ဖို့အတွက်ဝယ်ယူဖို့လုပ်နေတယ်ဆိုပြီးတော့မေရာသတင်းစာမှာဖော်ပြထားတယ်ဘန်လီဘက်ကလည်းရောင်းချဖို့ပြင်ဆင်နေသူတကယ်လို့အဲ့သတင်းမှန်ကန်ရင်သူတို့အနေနဲ့ Premier League ထိပ်တန်းကလပ်အသင်းဖြစ်ဇာမားတွေခေါ်ယူအားဖြည့်နိုင်ဖို့မျှော်မှန်းထားတာပါခုဝက်ဆန်ကနေအလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်ခွာသွားတဲ့ Jet Website ကတော့အခု Premier League ကနေထွက်ပြီးတော့ဥရောပကိုပဲပြောင်းမယ် Major League ဆိုတာတဲ့သူ့အနေနဲ့ La Liga တို့ CDE တို့တစ်ဖက်က Bundesliga တို့လို league တွေကိုပြောင်းဖို့ကြိုးပမ်းနေတယ်လို့ပြောထားပါတယ်နောက်တစ်ခုကအခုကျွန်တော်မှတ်မိလားအရန်နာမည်ကြီးခဲ့လို့ AC Milan ရဲ့တမိုင်းတစ်လျှောက်မှာသူတို့ရဲ့ဘောလုံးဂျာစီကိုအနားပေးတာ2ယောက်ပဲရှိတယ်တယောက်ကနံပါတ်6 Barisi နဲ့တယောက်ကနံပါတ်3 Paulo Maldini Paulo Maldini ကတော့လက်ရှိအသင်းရဲ့အားကစားဒရိုက်တာဖြစ်ဆောင်ရွက်နေတယ် Barisi ကိုတော့သူတို့ကဂုံဒူးဆောင်ဒူးခရယာဒူးကိုပေးလိုက်တယ်ဆိုတော့ AC Milan အသင်းကသူတို့ရဲ့ဂန်ဝင်လက်ကျန်ကစားမတွေကိုအတိုင်းအတာတစ်ခုထိသူတို့ပေးထားတယ်ခုဒီနေ့ကရှုံးပွဲတွေ့ခဲ့တဲ့
ဂျူဗန်တက်စ်ရဲ့နီးပြအန်ဒရီဖီယာလိုကတော့သူ့အသင်းအနေနဲ့ဒီတက်ပိုတောင်တင်းဖို့လိုကြောင်းဒီနေ့ရာသီအစပိုင်းမှာပဲခက်ရင်ဆိုင်နေရတဲ့အတွက်ပီယာလိုမှာဖီယာတွေများနေတယ်လက်တလုံးမှာဝီကက်မှာလည်းသူတို့တီးကြတယ်ဟိုးတစ်ဘက်ကလည်းတီးကြတယ်ရိုနယ်ဒိုကိုဘေးဖြစ်သွားပြီးတဲ့က struggle ဖြစ်နေတဲ့သူတို့အသင်းအတွက်ပုံစံကောင်းတစ်ခုပြန်ရောက်ဖို့ပီယာလိုနဲ့ကစားသမားတွေမှာတာဝန်အပြည့်ရှိသလိုသူ့မှာလည်းအတာဝန်အများကြီးရှိတယ်ဆိုပြီးသူကဝန်ခံထားတယ်ဒီတက်ပိုကောင်းအောင်စွမ်းဆောင်ဖို့လိုအပ်တယ်လို့ဆိုတာပါလက်ရှိကမ္ဘာနံပါတ်1 tennis သမားဖြစ်တဲ့ Novak Djokovic ကဩစတြေးလျနိုင်ငံမှာကျင်းပတဲ့ Vienna Open ပြိုင်ပွဲမှာ Croatia က Coric ကိုနိုင်လို့ quarter final တက်သွားတယ်အဲ့ဒီနိုင်ပွဲကြောင့်ပဲ Novak Djokovic ဟာ2020ခုနှစ်ရဲ့ကမ္ဘာအဆင့်1နေရာနဲ့အဆုံးသတ်ဖို့တည်ကြသွားပြီဆိုတော့ Novak Djokovic အနေနဲ့ကမ္ဘာ ranking နံပါတ်1နဲ့နောက်ထပ် year end တစ်ခုကိုအဆုံးသတ်နိုင်ခဲ့တာပါဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးတာပါဘလို့ချစ်ပြည်သက်တွေနဲ့အခုလိုမျိုးအားကစားအစီအစဉ်တွေကိုနားဆင်ကြတဲ့ကြည့်ရှင်တော့ UK Match Day ရဲ့ Facebook နဲ့ YouTube channel ကို follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပါစေအားလုံးကိုကျေးဇူးတင်ပါဗျ